ရက်ပါလောကထဲမှာတိုက်တန်ဆန်းဆန်းလေးတွေပေးတက်တာကတော့အဆိုးရောကြောက်ချက်ဖြစ်ပါတယ်။မက်ရှလာနှစ်ရက်နေဆိုရင်တော့ကြောက်ချက်ရဲ့တတိယတကူတော်ခွေဖြစ်တဲ့စကလုံးဘရင်ဆိုတဲ့အခွေထွက်ရှိတော့မှာပါ။ဒီအခွေအတွက်အချိန်တစ်နှစ်ခွဲလောက်ပြင်ဆင်ခဲ့ရတယ်လို့အဆိုးရောကြောက်ချက်ကဒီနေ့ Esperado Lake View Hotel မှာပြုလုပ်တဲ့စာနယ်ဇင်းရှင်းလင်းပွဲမှာပြောသွားခဲ့ပါတယ်။2015နေစလုပ်တဲ့2019မှာပြီးပါတယ်။တစ်နှစ်ခွဲကျော်လောက်ကြာပါတယ်။featuring တွေကကျွန်တော် featuring အားရောဒီခွေမှာမယူထားပါဘူးကျွန်တော်တငယ်ချင်းတွေကိုလည်းကျွန်တော်ဒုက္ခမပေးချင်တဲ့အတွက်ဒီခွေမှာကျွန်တော်စီတန်တယောက်တည်းပဲပါပါတယ် featuring ရတော့စကလုံးပရင်အခွေထဲမှာတချင်းစုစုပေါင်း7ပုတ်ပါပြီးဒီခွေ CD promotion ပွဲကို match လ5ရက်နေ့ညနေ3:00အချိန်မှာရန်ကုန်မြို့လေတန်းစင်တာမှာပြုလုပ်သွားမှာဖြစ်ပါတယ်ကျွန်တော်ကြော်တော်ဟိမှာ